Yo what's up အားလုံးပဲမင်္ဂလာပါကျွန်တော်တို့မရှိဘူးပါဆိုတော့ကျွန်တော်နေ့စဉ်မင်းညထားရပါတော့ပထမဆုံး haircut လုပ်ကြည့်ရပါခုပါကိုစဉ်မင်းညတဲ့ပထမဆုံးချိန်ပေါ့နော်ဆိုတော့စဉ်မင်းညထားတာတကယ်လို့ကြည်ရတဲ့ဆင်ပြေဖြစ်သွားလို့ရှိရင်တောင်းပါပါတယ်ဆိုတော့ဒီနေ့ဘာကြောင့်ပြောမှလဲဆိုတော့ videographer တွေ editor တွေနဲ့တခြားသော content creator တွေပြီးတော့ video နဲ့သက်ဆိုင်ပြီးတော့လုံးနေရတဲ့လူတွေအတွက်ပြပြရမှာဖြစ်ပါတယ်ဒီနေ့ပြပြမယ့် software လေးကတော့ Handbrake software ပဲဖြစ်ပါတယ်သူက file ကိုခြုံပြီးတဲ့ software မျိုးစားပေါ့နော်ဘာ file တွေကိုခြုံလာလဲဆိုတော့ video file တွေကိုခြုံပြီးတာပေါ့နော်အဓိက export က M4V MP4 အဲဒီနှစ်ခုရှိရပေါ့နော်အဲဒီနှစ်ခုတွေကနေပြီးတော့ကြိုက်တိုင်းထုတ်လို့ရပါတယ်ကျွန်တော်ကတော့ MP4 ပို့ပြီးတော့သဘောကျတယ်ဘာလို့လဲဆိုတော့ MP4 က social platform တွေမှာတင်ဖို့အတွက်အကောင်းဆုံး container တစ်ခုဖြစ်တာကြောင့်မို့ကျွန်တော်ကတော့ MP4 နဲ့ပဲအမြဲထုတ်ပြီးတယ်ပေါ့နော်ဆိုတော့တခြား file size ခြုံတဲ့ software တွေအများကြီးရှိရတဲ့အောင်ကျွန်တော်ကဘာလို့ဒီကောင်လေးကိုပြောပြပေးရလဲပေါ့ဘာလို့လဲဆိုတော့သူက free ဖြစ်တယ်ပြီးတော့ထွက်လာတဲ့ quality ကလည်း original နဲ့လုံးဝနီးပါးမကွာခြားဘဲနဲ့ file size ခြုံထားရလို့မထင်ရလောက်အောင်ထီကိုသူ့ရဲ့ quality ကတော့တော်လေးကိုကောင်းတယ်ပေါ့နော်ဆိုတော့အဲအကြောင်းမလို့ကျွန်တော်ကဒီ software လေးကိုရွေးချယ်ပြီးတော့ recommend လုပ်တာပါဒါပေမဲ့ setting လေးတော့နည်းနည်းပါချိန်နှက်ဖို့လိုတာပေါ့နော်ဆိုတော့ကျွန်တော်ဒီကောင်လေးနဲ့ဘယ်လိုတွေလုပ်လို့ရလဲဆိုတော့တစ်ချက်တော့ကြည့်လိုက်အောင်ဆိုတော့ software ကတော့ဒီ software လေးပဲဖြစ်ပါတယ် Handbrake ဆိုတဲ့ software လေးပါဆိုတော့အဲ့ဒီ Handbrake software ကိုဘယ်လိုသွားပြီးရှာမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ Google ထဲမှာ Handbrake ဆိုပြီးရိုက်လိုက်ပါ Handbrake ဆိုတော့အပေါ်ဆုံးမှာ handbrake.fr ဆိုတဲ့ဟာရှိရဲအဲ့ဒါဝင်လိုက်ပါဒီမှာလာပြီးတော့ download ဆွဲလို့ရပါဘောနော်ဒီကောင်လေးကိုနှိပ်ပြီးတော့ download ဆွဲရုံပါပဲဆိုတော့ download ဆွဲဖို့ရှင် install လိုက်ပါလုပ်ဖို့ရှင်ကျွန်တော်တို့ဒီကောင်လေးကိုဘယ်လိုသုံးမလဲဆိုတော့တစ်ချက်လောက်ကြည့်လိုက်အောင်ဝင်လိုက်မယ် Handbrake ထဲကို Okay ဝင်ချင်းမှာကျွန်တော်ဒီလိုပေါ်လာတယ်ကျွန်တော်ကတော့အများသောအားဖြင့် file တွေကို draw လုပ်ပြီးတော့ပဲ file size ခြုံတာများတယ်ပေါ့နော်တကယ်လို့ကိုကလို့ draw လုပ်ရမကြိုက်ဆိုလို့ရှိရင်ဒီမှာ file ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီ video တစ်ပုဒ်ပေါ့နော်ကိုလိုချင်တဲ့ video ရှာရပြီးတော့ open ကိုနှိပ်လိုက်ပါနှိပ်ပေါ်ရှင်ခဏဆောင်ပေါ်ရှင်ဒီလိုမျိုးပေါ်လာလိမ့်မယ်လုပ်ပေါ်လို့ရှိရင်တော့ကျွန်တော်ဒီမှာ mkv လိုချင်လားဒါမှမဟုတ်ရှင် webm ဆိုတဲ့ file လိုချင်လားပေါ့နော်အဲ့လိုမျိုးလည်းရွေးလို့ရတယ်ကျွန်တော်တော့ mp4 ပဲပို့ပြီးတော့သဘောကျပါတယ်ဆိုတော့ MP4 ပဲရွေးလိုက်မယ်ရွေးဖို့ရှင် dimension မှာကြောသူ့ရဲ့အလျားနဲ့အနံပေါ့နော်ပြီးတော့ block aspect ratio ထားမယ်ပါညာဆိုတာမှလာပြီးတော့ချိန်လို့ရတယ်ကျွန်တော်အဲ့ဘိုင်းတွေကိုကြောလိုက်မယ် beta မှာလည်းကျွန်တော်ဘာမှမထိဘူးတကယ်အရေးကြီးရဲ့ဘိုင်းကတော့ဒီ video ဘိုင်းပဲဖြစ်ပါတယ်ဆိုတော့ video ဘိုင်းမှာကျွန်တော်ကတော့များသောအားဖြင့် H.264 264ရွေတယ်ရွေးဖို့အောင်ရှင်ဒီမှာတော့များသောအားဖြင့် same as source ကိုပဲထားလိုက်တယ်ဗျာဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ဒီကျွန်တော်တို့ export ထုတ်မဲ့ဟာက24 frame per second ဖြစ်ရင်လည်းဖြစ်နိုင်တယ်ဒါမှမဟုတ်ရှင်လည်း30ဖြစ်နိုင်တယ်ဒါမှမဟုတ်ရှင်လည်း60ဖြစ်ရင်လည်းဖြစ်နိုင်တယ်ပေါ့နော်ကိုကြိုက်နေတဲ့ရ video file ကို export ထုတ်တာဆိုတော့ frame per second နဲ့တရားနဲ့တရားမတူနိုင်ဘူးဗျာအဲ့တော့ဒီမှာက same as source ကိုကျွန်တော်ကတော့များသောအားဖြင့်ထားတယ်ပြီးတော့ဒီကောင်ကconstant frame rate ကိုအမြဲကျွန်တော်ရွေတယ်ဘာလို့လဲဆိုတော့ frame rate တစ်ခုတည်းကိုပဲကျွန်တော်တို့ file နဲ့ export ထုတ်လို့ရှိရင်ထုတ်တာများတယ်ပေါ့နော်များသောအားဖြင့် file နဲ့ export ထုတ်လို့ရှိရင် frame rate တစ်မျိုးတည်းကိုပဲထုတ်တယ်ပေါ့နော်24 25 30 60 something like that ပေါ့နော်အဲ့လိုမျိုးထုတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ frame rate ကိုတစ်ခုတည်းပဲထုတ်တာများတယ်ပေါ့ဆိုတော့အဲ့တော့ constant frame rate ထားတာပို့ပြီးတော့ကောင်းတယ်ဒီမှာလည်းဘာမှရွေးချယ်စရာမလိုသေးဘူးကျွန်တော်ဒီမှာအရေးကြီးဆုံးအပိုင်းလေးကတော့ဒီနေရာလေးပေါ့နော်ဒီဘက်ကိုနည်းလေးတုံးပြီးတော့ export ထုတ်လို့ရှိရင် video quality ကတိတ်မကောင်းဘူးဒါပေမဲ့ file size ကတော့ပို့ပြီးတော့သေးသွားမယ်ပေါ့နော်တကယ်လို့ဒီဘက်ကိုအရင်တုံးလို့ရှိရင်လည်းfile size ကအရင်ကြီးမယ်ကြီးသွားလို့ရှိရင် quality ကလည်းလုံးဝ original နီးပါးအတိုင်းပဲထွက်လာမယ်ပေါ့နော်ကျွန်တော်တို့ဒီခြားလေးထဲမှာရှိရဟာလေးကိုလည်းကစားပေးရမှာကိုယ့်ရဲ့ video quality ပေါ်မူတည်ပြီးတော့များသောအားဖြင့်ကတော့20နဲ့22နဲ့ကြာဆိုလို့ရှိရင် sweet spot လေးဖြစ်တယ်ကျွန်တော်ကတော့အမြဲတမ်း22ထားတယ်တခါလေကြာလို့ရှိရင် 4K တွေပါထုတ်လို့ရှိရင်တော့20လောက်ထိထားပြီးတော့ထုတ်တာရှိရယ် quality ကတော့ဒီတိုင်းပဲလို့ကျွန်တော်ထင်တယ်တာမန်လူကြည့်လို့ရှိရင်တော့ဘလို့မှကွာမှာမဟုတ်ဘူးအဲ့တော့ကျွန်တော်အမှခံတယ်ဒီ Handbrake software မှာဒီနေရာလေးကတော့အရေးကြီးဆုံးအခန်းကဏ္ဍလေးပေါ့နော်ဆိုတော့အဲ့ဟာပြီးတော့ရှင် audio သွားမယ် audio မှာကျွန်တော်တို့များသောအားဖြင့် bitrate ကို320 ထိတင်တယ်ဘာလို့လဲဆိုတော့ quality ကောင်းကောင်းလေးလိုချင်လို့ပေါ့နော် audio ပြီးတော့ရှင် subtitle တို့ chapter တို့ကတော့လိုတော့မလိုပါဘူးပြီးတော့လို့ရှိရင်ကိုကဒီဟာကိုကြိုက်တယ်သဘောကျတယ်ပြီးတော့ရှေ့ဆုံးမှာတစ်ချက်ပြန်သွားမယ်အကုန်လုံးစစ်ကြည့်မယ်စစ်ကြည့်လို့အဆင်ပြေသွားပြီဆိုလို့ရှိရင်ဒီ setting ကိုသဘောကျသွားပြီဆိုလို့ရှိရင် save new preset ရှိရဲအဲ့ preset လေးကိုနှိပ်လိုက်မယ်ပြီးတော့ရှင်ကျွန်တော်ဒီမှာနာမည်ပေးလို့ရတယ်ကျွန်တော်ပေးလိုက်မယ်ပေါ့နော် Okay ပြီးတော့ရှင်ဒီရောက်မှာစာရေးပါရေးလို့ရသေးတယ်ပေါ့နော်ဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီကောင်ကဘယ်လောက် frame per second ပြီးတော့ရှင်ဘယ်လောက် resolution နဲ့ထုတ်ထားရပါညာအဲ့ဒါတွေပါရေးပြီးဆိုလို့ရှိရင်ဒီမှာ add ကိုနှိပ်လိုက်ပါနှိပ်ပြီးရှင်ကျွန်တော်ရဲ့ preset ကိုဒီမှာတွားကြည့်လို့ရတယ် custom preset ထဲမှာ mesh book 920ဆိုပြီးကျွန်တော်ကတော့ဒီအပေါ်မှာ3ခုကတော့ကျွန်တော်ရင်းတော့လောက်ထားတဲ့ဟာတွေပေါ့
ပြီးတော့လို့ရှိရင်ကျွန်တော်ဒီမှာ start angle ကိုနှိပ်လိုက်အောင်ပါပဲအခါကျတော့ရှင် video သူကစပြီးတော့ file size ချုပ်မိလိမ့်ပဲပေါ့နော်အဲ့ဒီဟာတွေမလုပ်ခင်မှာအရင်ဆုံးကျွန်တော်ရေးကြည့်ရဲ့ location ကိုလည်းရွေးပေးရအောင်ပဲပေါ့နော် save as ရဲ့နောက်မှာသူသတ်မှတ်ပေးထားတဲ့ location တစ်နေရာရှိရယ်အဲ့နေရာကိုကျွန်တော်တို့သဘောမကျဆိုလို့ရှိရင် browse ကိုနှိပ်ပြီးတော့ကျွန်တော်တို့ရဲ့ desktop မှာတင်ပြီးတော့ save လို့ရပါတယ်Okay ပြီးတော့ရှင်ကျွန်တော် start angle ကိုနှိပ်လိုက်မယ်ကျွန်တော်တို့ဒီ angle လောက်တာကြောင့် video file ရဲ့ file size နဲ့ resolution ပေါ်မူတည်ပြီးတော့ video တစ်ခုနဲ့တစ်ခုကကြာလာခြင်းမတူဘူးပေါ့နော်တချို့ကကြတော့ခဏလေးနဲ့ပြီးသွားမျိုးရှိရတချို့ကကြတော့လည်းနည်းနည်းလေးစောင့်ရတာမျိုးလေးရှိရပေါ့နော်ကျွန်တော်တို့အခုဒီမှာ file size ချုပ်ထားတဲ့ဟာက resolution လည်းနည်းတယ်ပြီးတော့ video file ကလည်းသေးရကြောင်းမြန်မြန်လေးနဲ့ပြီးသွားရပေါ့နော်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာနောက်ဆုံး export လုပ်ထားတဲ့ဟာကိုကြည့်လို့ရပါတယ်Okay ဒါကတော့ကျွန်တော် file size ချုပ်ထားတဲ့ဟာပေါ့နော်original ကိုကျွန်တော်ချက်ပြမယ် original ကတော့ဒီမှာပါOkay ရဆိုလို့ရှိရင် Handbrake software အကြောင်းနားလည်သွားလောက်ပြီလို့ထင်ပါတယ်ဒီလိုမျိုး knowledge sharing video တွေဆက်ပြီးကြည့်နေဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ဖို့အတွက်တောင်းဆိုပါတယ် Okay guys အဲဆိုလို့ရှိရင်ကျွန်တော်တို့ video တွေမှာပြန်လည်ဆုံတွေ့ပါမယ်